လေချောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိခိုက်ပျက်စီးသွားတဲ့ရှမ်းပြည်နယ်မြောက်ပိုင်းနှမ်ဆန်မြို့နယ်ထဲကကုန်းသာချေရွာပြည်နယ်ထူထောင်ရေးလုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့အတွက်ကော်မတီတစ်ခုကိုဖွဲ့စည်းလိုက်တယ်လို့တအံမျိုးသားလူမျိုးရေးတက်မတော် PSLF TNL ကပြောပါရယ်ဒီကော်မတီကို PSLF TNL ခေါင်းဆောင်တွေကကုန်းသာချေရွာမှာရှိတဲ့ဒေသခံတွေကိုတွားရောက်တွေ့ဆုံတဲ့အချိန်မှာဖွဲ့စည်းခဲ့တာဖြစ်ပြီးကော်မတီကလှုပ်ဆောင်မဲ့ပြည်နယ်ထူထောင်ရေးအစီအစဉ်တွေနဲ့ပတ်သက်ပြီးဒုဗိုလ်မှူးကြီးတာအိုက်ကျော်ကအခုလိုပြောပါရယ်ဒီမင်းနေသမင်းပြစီတယ်ဒီအာကြီးရောမရှိတဲ့ဆက်ပြီးကြောင်းဖုန်ကြောင်းကစားအကုန်လုံးအဲလိုမျိုးများဒီအပီကြောင်းတက်ခဲ့တဲ့ဒီအထီးကြတဲ့အနေနဲ့လည်းရှိတယ်ရတယ်ဟိုလုံးဝဒီမီလောင်သွားတာတော့ငါအိမ်လောက်ရှိတယ်အာအဲ့ဒါကိုအကုန်လုံးပြန်လို့ယူရမှာဟိုပုံစံတက်ရှိတာပေါ့ဒီကတော့အာလူတို့ကအိရောဒီပြီးဟိုပုပ္ပင်းနေအကြောင်းဒီအာကျွန်တော်ကတာနေနေပြဒီဒီကောင်ကြီးကလာဝင်ကလေးကောင်ကြီးကိုကျွန်တော်ကတောင်းပူကြီးဆောင်ရတော့မှုအစီအစဉ်ထားရရှိတယ်။ကုန်းသားချေရွာပြည်လဲထူထောင်ရေးကော်မတီမှာဒုဗိုလ်မှူးကြီးတာမိုဟင်းကိုကော်မတီဥက္ကဋ္ဌအဖြစ်တာဝန်ပေးအပ်ထားပြီးပြည်လဲထူထောင်ရေးလုပ်ငန်းတွေကိုလှုပ်ဆောင်သွားမယ်လို့ PSLF TNL တည်နေပြန်ချာရေးတာဝန်ခံကအခုလိုဆက်ပြောပါတယ်။ကျွန်တော်ဒီရလို့ဆရာတော်ကျွန်တော်ပြည်လဲထူထောင်ရေးကျွန်တော်ဒီ TNL နေတဲ့သူတွေဖွဲ့ထားတာတော့ဒီဘုံဒုဗိုလ်မှူးကြီးတာမိုဟင်းကိုတော့ပြောချင်ပါတယ်ဒီကော်မတီဥပဒေဝင်တို့ဒီတန်ကျင်မြင့်ကတော့ဒီမီတန်ကျင်မြင့်ကတော့အခုဒီတွေ့မှုကတော့ကျွန်တော်ဒီတပ်ပူတဲ့နေလောတက်ပြီးပေါ်စီကာဖြစ်တာဒီဇင်မာလ9ရက်နေ့ကနေ23ရက်နေ့အထိဖြစ်ပွားခဲ့တဲ့စစ်တပ်နဲ့အမ်းမျိုးသားလူမျိုးရေးတက်မတော် PSLF TNL တို့ကြားကတိုက်ပွဲအတွင်းလက်နက်ကြီးပစ်ခတ်မှုဖြင့်စစ်တပ်ကလျင်းနဲ့ဘုံကျဲတတ်ခိုက်မှုတွေကြောင့်ကုန်းသာကျေးရွာမှာရှိတဲ့ဖုန်ကြီးကျောင်းစာတင်ကျောင်းနဲ့လူနေအိမ်အလုံးကြီးမှာထိမှန်ပျက်စီးသွားခဲ့ပါတယ်။ဒီဇင်ဘာလ23ရက်နေ့က PSLF TNL ရဲ့တင်းထုတ်ပြန်ချက်ထဲမှာ PSLF TNL ထိပိုင်ခေါင်းဆောင်တွေကတိုက်ပွဲနဲ့ပတ်သက်တဲ့ကိစ္စကိုရှင်းပြတာအားပေးစကားပြောတာပျက်စီးသွားတဲ့ဖုန်ကြီးကျောင်းစာတင်ကျောင်းတွေအပြင်ဒေသခံပြည်သူလူထုတွေရဲ့နေအိမ်တွေနဲ့ကျေးရွာပြန်လည်ထူထောင်နိုင်ဖို့အတူတကွလက်တွဲလှုပ်ဆောင်သွားမယ်လို့ဂရီဘေးပြောဆိုခဲ့ပါတယ်။အခုဖြစ်ပွားခဲ့တဲ့ကုန်းသာတိုက်ပွဲကကျေးရွာအတွင်းထိခိုက်ပျက်စီးမှုတွေပုံမှန်များပြားတဲ့အတွက်ကော်မတီဖွဲ့ပြီးလှုပ်ဆောင်မှုဆုံးဖြတ်ခဲ့တာဖြစ်တယ်လို့ဒုဗိုလ်မှူးကြီးတိုက်ချော်ကပြောပါတယ်။ကျွန်တော်လည်းကျွန်တော်အားလုပ်ပါတယ်ဒီအတူတူဖြစ်ခါတော့ဒီကဒီလိုဒီခေါက်ပျက်စီးမှုပုံမှန်နားလည်နေရတယ်။အဲဒါမှမဟုတ်ကော်မတီဖွဲ့မှဟိုဆောင်ရွက်ရတာဖြစ်တယ်။ကုန်းသာကျေးရွာတွေကပျက်စီးသွားတဲ့လူနေအိမ်တွေကိုသက်ဆိုင်ရာလက်နက်ကင်အဖွဲ့အစည်းတွေကတာဝန်ယူမှုတာဝန်ခံမှုအပြင်နဲ့ပြည်내ကူညီတိစောက်ပေးဖို့ဒေသခံတွေကတောင်းဆိုထားကြပါတယ်။ဒီလိုတောင်းဆိုထားပြီးနောက် PSLF TNL ကကုန်းသာကျေးရွာပြည်내ထူထောင်ဖို့အတွက်ပြည်내ထူထောင်ရေးကော်မတီကိုဖွဲ့စည်းလာတာဖြစ်ပါတယ်။